ကဲမင်္ဂလာပါဒီနေ့တော့အမကဟိုတနေ့ထည့်ထားတဲ့ငပိကောင်လေးကိုချက်ပြမှာဖြစ်ပါတယ်အဲ့တော့အိုးရဲကိုပထမဦးဆုံးစီထည့်ပါရနော်မိမိချိန်နဲ့တက်တဲ့စီကိုအသုံးပြုနိုင်ပါတယ်မကတော့တန်လွင်စီသုံးပါတယ်နော်စီကိုပူအောင်ဆောင်ရပါမယ်စီပူလာရင်အမတို့ချက်သွန်မြူနဲ့ချက်သွန်နီပပလီရတာကိုထည့်ပါတယ်ချက်သွန်နီဦးကြီးတစ်လုံးမှာချက်သွန်မြူလေးမွှာပါနော်ပြီးတော့အမသူတွေကိုစနွင်းမုံအနေငယ်ထဲပါတယ်။ပြီးတော့ကျက်သွန်လေးတွေနွားဝပြီးတော့ရဲလာတဲ့အထိအမတို့ကြော်ပြရမှာဖြစ်ပါတယ်။ဟုတ်ကဲ့ကျက်သွန်လေးတွေရဲလာရဆိုရင်ငြုပ်သီးခွဲချက်နှစ်ဆွန်းထဲပါတယ်နော်။အဆက်ကတော့မိမိစားနိုင်သလောက်ထည့်နိုင်ပါတယ်နော်။ပြီးတော့အကုန်လုံးကိုတမဝအောင်အမတို့တင်ချာနောက်တစ်ပန်းကြော်ပြရမှာဖြစ်ပါတယ်။ငြုပ်သီးခွဲချမ်းထည့်ပြီးရင်သတိထားပါတူးတတ်ပါတယ်နော်။အဲ့နောက်မှာအမသူ့ရဲ့ကိုပဇွန်ချောင်းပုံတစ်စွန်းတိတိထည့်ပါတယ်နော်။ဒီမှာအမတို့စားလုံးဝမတုံးရပါဘူး။ဘာလို့လဲဆိုတော့အမတို့ကငပိကောင်ချက်မဲ့ဆိုတဲ့အတွက်သူ့မှာစားတဲ့ရှိပီတာဆိုတဲ့အတွက်စားလုံးဝမတုံးရပါဘူး။အငန်တက်လုံးဝမတုံးရပါဘူးနော်။အဲ့နောက်မှာအကုန်လုံးတမလာရင်အမတို့ရဲ့ငပိကောင်လေးကိုထည့်မယ်နော်ငပိကောင်လေးထည့်ပြီးရင်အကုံလုံးကိုတမအောင်မှွေပေးရမယ်နော်အကုံလုံးဒီစီတက်လေးနဲ့ငပိကောင်လေးကတမလာတဲ့အနေထားဆိုရင်တော့အမတို့သူ့ရဲကိုရေကိုမိမိလိုတလောက်ထည့်နိုင်ပါတယ်နော်ရေကတော့ဒီမှာအမကအနည်းငယ်ပဲထည့်ပါတယ်ဘာလို့လဲဆိုတော့အမကစီပြန်လေးစားခြင်းနဲ့အတွက်ကြောင့်မလို့ရေအနည်းငယ်ပဲထည့်ပါတယ်နော်ပြီးရင်သူ့ကိုအိုးဖုံးလေးအုပ်ပြီးတော့အမတို့တည်ထားပေးမယ်နော်။ငါးအသားလေးတွေချက်တဲ့အထိတည်ထားပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ7မိနစ်လောက်ကြာပြီးတဲ့နောက်မှာအမတို့ရဲ့ငါးအသားလေးတွေကနူးလာပါပြီ။အဲ့လိုနေထားရရင်အမတို့သူ့ကိုအသားလေးမှွေပေးမယ်နော်။ပြီးရင်တော့မိမိလိုအပ်ရင်လိုအပ်သလိုအရသာထည့်နိုင်ပါတယ်နော်။ဟုတ်ကဲ့ပါအဲ့နောက်မှာအမကအရသာထည့်မယ်နော်။ရတာဖြစ်ကတော့အမချုံမုတ်ကိုဇွန်းတော့ဝက်နီနီတုံးပါတယ်ဒီမှာကြက်သားမုတ်နဲ့မလိုက်ဖက်ပါဘူးเนาะဒါကြောင့်မလို့ချုံမုတ်ထည့်ခြင်းဖြစ်ပါတယ်မိမိရဲ့ငါအနေများပေါ်မူတည်ပြီးတော့ထည့်နိုင်ပါတယ်เนาะသူ့ရဲ့ကိုမကြီးရည်ထည့်ပါရယ်เนาะမကြီးရည်သည်နိုင်နိုင်ထည့်ရပါမယ်၄ဇွန်းကနေပြီးတော့၅ဇွန်းကြားကိုမဖြစ်မနေထည့်ရပါမယ်เนาะငပိကောင်သည်ငံပါတယ်ဒါကြောင့်မလို့အချင်းနဲ့ပြန်အုပ်ပါတယ်เนาะလူတွေကအငန်စားတဲ့အခါမှာဖြစ်တတ်တာသွေးတိုးတို့ဘာလို့ဖြစ်တတ်တယ်နော်အဲ့တော့အဲ့လိုမျိုးတွေကိုအရင်ဖြစ်မသွားအောင်အမတို့အချင်းနဲ့ပြန်အုပ်ပေးရပါတယ်နော်နောက်ဆုံးမှာအကွက်လေးကွက်နဲ့အမပြန်ရှယ်ပေးပါမယ်နော်အမရဲ့ငပိကောင်လုံးနီးလေးကိုနော်ဟုတ်ကဲ့ပါနောက်ဆုံးမှာအမကတော့သူ့ဘွားနေပြီးတော့ငြုပ်သီးလေးတွေအုပ်ပါရယ်နော်မိမိကြိုက်နှစ်တဲ့ရင်အသုံးပြုနိုင်ပါတယ်မကြိုက်လည်းရပါတယ်နော်ဟုတ်ကဲ့ပါအခုဆိုရင်အမရဲ့ငပိကောင်ချက်နီးများတဲ့ဟာတနီးပြီးဆုံးသွားပါပြီနော် Thank you ပါ